ချက်ပေးစောပိုင်ဆိုင်တဲ့ဈေးကြီးပြီးယူလောက်စရာပစ္စည်းများဟုတ်ကဲ့ပါပရိသတ်တို့ရေဂျက်ဘီဇော့ဆိုတာဟာတအားချမ်းသာတဲ့ကမ္ဘာအချမ်းသာဆုံးတတိကြီးဆိုတာသင်တို့လည်းသိမှာပါကမ္ဘာအချမ်းသာဆုံးတတိကြီးတဦးဖြစ်တာနဲ့အညီအရန်ကိုကြွယ်ဝချမ်းသာပြီးပိုင်ဆိုင်မှုတွေကလည်းအလွန်တရာမှများပြားလာပါရဲ့အရန်ကိုများပြားလာတဲ့ပိုင်ဆိုင်မှုတွေကမှသင်မထင်ထားလောက်ဆရာယူလောက်ဆရာပစ္စည်းတွေအကြောင်းကိုကျွန်တော်ဒီကနေ့ပြောပြပေးသွားမှာပါကဲဗီဒီယိုလေးဆက်ပြီးမကြည့်ခင်မှာတော့ကျွန်တော်တို့ရဲ့ channel လေးကိုလည်း like share subscribe တွေနဲ့ပါဝင်ကူညီပေးကြဖို့တောင်းဆိုလိုက်ပါရစေကဲပထမအဦးဆုံးအနေနဲ့ပြောပြချင်တာကတော့ဂျက်ဘီဇော့ဟာဘယ်သူမှမထင်ထားလောက်တဲ့ပစ္စည်းတစ်ခုကိုဝယ်ယူပိုင်ဆိုင်ထားပါရယ်အဲ့ဒီပစ္စည်းကိုတော့တင်းတို့ကြားတောင်ကြားဘူးမှာမဟုတ်ပါဘူးအဲ့ဒါကတော့အဝစ်ရှော့တက်တဲ့ခွေးစက်ရုပ်လေးပဲဖြစ်ပြီးအဲ့ဒီစက်ရုပ်လေးရဲ့နာမည်ကတော့ Spore လို့ခေါ်ပါရယ်ဒီခွေးလေးကတော့အဝစ်သိမ်းပေးအဝစ်ရှော့ပေးတဲ့အလုပ်တွေကိုလုပ်ပေးနိုင်တဲ့အပြင်အမိုက်သိမ်းတဲ့အလုပ်တွေလမ်းထိပ်ကစတိုးဆိုင်မှာဈေးဝယ်ခိုင်းတဲ့နေရာမှာပါအသုံးပြုလို့ရတဲ့အမိုက်သိမ်းစက်ရုပ်တစ်ရုပ်ဖြစ်ပါရယ်ဒီစရုပ်ကိုဒီထပ်ပို့ပြီးအစင်းမြင်လိုက်မယ်ဆိုရင်တင်းအတွက်လက်နက်အပြည့်စုံနဲ့တက်တော်ဆောင်တူပါဖြစ်လာနိုင်ပြီးအတော်လေးကိုအတုံးဝင်တဲ့ခွေးစရုပ်ပါဒီစရုပ်လေးကိုဝယ်ယူအတွက်ဂျက်ဘီဇော့ဟာဒေါ်လာ9000ကျွဲလောက်အတုံးပြုခဲ့ရပြီးတော့မှဒီလောက်ငွေအမောင်းသုံးတာတော့မှအကောင်းဆုံးအမျိုးအစားမဟုတ်သေးပါဘူးဂျက်ဘီဇော့ဟာဆိုရီအာရေဗီယာမှာသတင်းတောက်တူလှုပ်ကြံခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှဆိုရီမင်းသားတူကိုလူသီးရှင်ကြားဆွဆွဲမိတာကြောင့်ဆိုရီမင်းသားဟာလည်းသူ့ကိုပြစ်မှတ်ထားပြီးဂျက်ဘီဇော့ကိုဖုန်းဆက်ပြီးတော့ချင်းချောက်ပူပါရယ်ဒါကြောင့်မလို့တရားမှကြောက်တဲ့ဂျက်ကသူ့ကိုလှုပ်ကြံတာလှုပ်ကြံလို့မရနိုင်အောင်ဘော်ဒီဂတ်တွေအများကြီးငှားထားခဲ့ပါရယ်။အဲဒီနောက်မှာတော့သူ့ရဲ့ရုံးငန်းကိုတော့ကြီးကားမှန်တွေတက်ဆင်ထားပါရယ်။သူ့ရဲ့နောက်ကိုအမြဲတမ်းလိုက်မယ်အပါတက်တော်ဆောင်9ယောက်ထားရှိပြီးအဲဒီတက်တော်ဆောင်9ယောက်အတွက်သူဟာတစ်နှစ်ကိုဒေါ်လာ 1.6 မီလီယံလောက်ထိအသုံးပြုနေတယ်လို့လည်းသိရပါရယ်။ဒီပမာဏဟာလည်းသမုဒ္ဒရာအောက်ခြေကသူဆဲယူခဲ့တဲ့ပစ္စည်းလောက်တန်ဖိုးမကြီးသေးပါဘူး။ခမရတို့ထင်ထားသလိုရင်းငုံတင်မော့တော့မဟုတ်ပါဘူး။ကောင်းငင်ဘော်ကပြုတ်ကျလာတဲ့အရာတစ်ခုပါ။ဟုတ်ပါရယ်ဂျက်ဘီဇော့ဟာအာဂတာကိုအယူမူနှစ်သက်သူတူဖြစ်ပြီးသူဟာငငယ်လေးကလေးကအာဂတာဘော်ကိုတွားတဲ့အပိုလိုမစ်ရှင်ကိုတအားသဘောကျတဲ့သူတစ်ယောက်ဖြစ်ပါရယ်။ဒါကြောင့်မလို့သူဟာအပိုလိုမစ်ရှင်နဲ့ပတ်သက်သမျှပစ္စည်းမှန်သမျှကိုမရရအောင်လိုက်လံစုဆောင်းသူဖြစ်ပြီးဒီလိုမျိုးသမိုင်းဝင်ပစ္စည်းတွေကိုသူ့ရဲ့လက်ထဲရအောင်အသေးချာတင်ထားခြင်းသူပါ။ Pacific သမုဒ္ဒရာနဲ့အနောက်ရှိုင်းဆုံးတနေရာမှာ American အာဂတာ NASA အဖွဲ့ပိုင်းနဲ့အာပိုလိုအာဂတာယာဉ်ရဲ့ဒုံးပျံအစိပိုင်းတစ်ခုရှိနေပါရယ်။ဒီအတွက်ကြောင့်မလို့အာကာသနဲ့ပတ်သက်တဲ့ဆိုရင်အယူမူပိုင်ဆိုင်ခြင်းနဲ့ဂျက်ဘီဇော့ဟာကြံရှိတဲ့ဒုံးပျံအစိပ်ပိုင်းတွေကိုဆဲယူဖို့ကြိုးစားခဲ့ပြီးဒေါ်လာမီလီယံနဲ့ချီကုန်ကျစေခဲ့ပါရယ်။ဒါကိုသူကလှေဝဲမရှင်အနေနဲ့ဆောင်ရွက်ခဲ့တာဖြစ်ပြီးဆဲယူချိန်မှသာတကဘာလုံးကိုအတီးပေးပြီးတကဘာလုံးကြည့်ရှုနိုင်ဖို့အတွက်ပြတိုက်တစ်ခုပါလှူဒန်းခဲ့ပါရယ်။165ဘီလီယံအောင်ချမ်းသာတဲ့သူအနေနဲ့ကားအကောင်စားတွေစုထားတဲ့ collection တစ်ခုရှိမယ်ဆိုတာကျွန်တော်မပြောလဲသင်တို့သိကြမှာပါ။ဒေါ်လာ5000တန်ဒေါ်လာ8000တန် Range Rover နဲ့ဒေါ်လာ3000တန်ကအကောင်းစားတွေကိုလည်းသူကစုဆောင်းထားပါသေးတယ်။သူဟာ2000ပြည့်နှစ်မှာပဲချမ်းသာမှုက10ဘီလီယံရှိလာတဲ့အတွက်သူဟာသူ့ရဲ့ပထမဆုံးကားကိုဝယ်ယူခဲ့ပါရယ်။အဲ့ဒီကားကဘာအမျိုးအစားလို့သင်ထင်ပါသလဲ။သင်ထင်တာသလိုမျိုးကားအကောင်းစားကြီးတွေတော့မဟုတ်ပါဘူး။အဲ့ဒီကားကတော့1998ခုနှစ်ကထုတ်လုပ်ခဲ့တဲ့ Honda ကားလေးပဲဖြစ်ပါရယ်။သူဟာဒေါ်လာ10ဘီလီယံလောက်ချမ်းသာနေတဲ့အချိန်မှာတော့ပထမဆုံးဝယ်တဲ့ကားကဒေါ်လာ1000တန်ကားတစ်စီးဖြစ်တယ်ဆိုတာအတော်လေးစဉ်းစားစရာတော့ကောင်းနေပါပြီ။အဲ့ဒီနောက်မှာသူဟာဒေါ်လာ3000တန်နဲ့ Ferrari ကားတစ်စီးကိုလည်းထပ်မံဝယ်ယူခဲ့ပြန်ပါရယ်။သူဝယ်ယူခဲ့တဲ့အဲ့ဒီ Ferrari ကားဟာကမ္ဘာပေါ်မှာတော့6စီးသာထုတ်လုပ်ထားတဲ့ကားတစ်စီးပါ။အဲ့ဒီကားဟာသူ့ပိုင်ဆိုင်သမျှစူပါကားတွေထဲမှာဈေးအပေါ်ဆုံးပဲဖြစ်ပြီးဒေါ်လာ 3.4 တန်တန်နဲ့ 7W Motor Hypersport ကားကိုလည်းထပ်မံဝယ်ယူခဲ့ပြန်ပါရယ်။ဒါရီမကသေးပဲသူဟာအဖြူနဲ့အနက်ရောင်ရောဆက်ထားတဲ့ Bugatti ကားတစ်စီးကိုလည်းထပ်မံဝယ်ယူပြီးအဲ့ဒီကားကလည်းတန်ကြီးဒေါ်လာ 3.5 မီလီယံတောင်တန်ကြီးရှိပါရယ်။သူပိုင်ဆိုင်တဲ့စူပါကား2စီးနဲ့တန်ကြီးဟာဒေါ်လာ10တန်းလောက်ရှိနေပါပြီ။ဒီ Bugatti ကားဟာဆိုရင်လေ3ညကနေကီလို60ကို 2.5 စက္ကန့်အတွင်းအချိန်တင်ပေးနိုင်စွမ်းရှိပြီးကမ္ဘာပေါ်မှာအမြန်ဆုံးကားတွေကတစ်စီးပါ။ဒီလောက်နဲ့တည်းမကျင်တဲ့သေးသူဟာသူပိုင်ဆိုင်တဲ့ကားတစ်စီးကိုစိန်ကွက်ခဲ့ပါသေးတယ်။ CCSR ဆိုတဲ့ကားကိုစိန်အပြည့်ကွက်ပြီးစိန်ပွင့်တသေးလေးတွေကိုအသုံးပြုက 3.4 မီလီယံကုန်ကျခဲ့တယ်လို့လည်းသိရပါရယ်။သူပိုင်ဆိုင်ခဲ့တဲ့ကားတွေကဈေးအကြီးဆုံးကားကတော့ Lamborghini ကားတစ်စီးပဲဖြစ်ပြီးအဲ့ဒီ Lamborghini 250ပြည့်အနေနဲ့အထူးထုတ်လုပ်ထားတဲ့ကားပါ Lamborghini Limited Edition ဒီကားရဲ့တန်ကြီးကတော့ဒေါ်လာ10မီလီယံလောက်ဖြစ်ပြီးသူရဲ့စူပါကားအကုန်လုံးပေါင်းလိုက်မယ်ဆိုရင်စုစုပေါင်းတန်ကြီးဟာဒေါ်လာတန်20လောက်ရှိပါတယ်ဂျက်ဘီဇော့လိုမျိုးဘီလီယံနာတစ်ယောက်ကဒီလိုမျိုးစူပါကားတွေအများကြီးရှိတာကတော့ပုံမှန်ကိစ္စလိုပဲဆိုရမှာပါဒါပေမဲ့လေပုံမှန်မဟုတ်တဲ့ထူးဆန်းတဲ့ကိစ္စကတော့သူ့ရဲ့ဒေါ်လာ24တန်းတန်တဲ့နိုင်ကြီးပါသူ့ရဲ့လက်မှာပတ်ထားတဲ့လက်ပတ်နိုင်မဟုတ်ပဲပေ900အမြင့်မှာရှိတဲ့နိုင်စင်ကနိုင်ကြီးပဲဖြစ်ပါတယ်
ဂီဇာပရမစ်ထက်တောင်ပုံမြင်ပြီးဒီနိုင်စင်ကတော့တက်ဆက်ပြည်နယ်ကတောင်တန်းတွေကြားထဲမှာတိဆောက်ထားတာပါ။အဲ့ဒီနိုင်ကြီးမှာနောက်ထပ်နှစ်ပေါင်းရာနဲ့ချီတဲ့အချိန်တွေအထီကိုပြသပေးမယ်။မိနစ်စက္ကန့်နဲ့ရက်စွဲတွေပါပြီးနှစ်ပေါင်း100ပြည်တိုင်းဒီနိုင်ကြီးဟာတစ်ချိန်ထားပြီးမြည်ဟီလာမှာဖြစ်ပါတယ်။အဲ့ဒီနိုင်စင်ထဲမှာလည်းလျှို့ဝှက်ခန်း၅ခုပါရှိပြီးအဲ့ဒီလျှို့ဝှက်ခန်းတွေကတော့နောက်ထပ်နှစ်ပေါင်း1000ကျားတဲ့အချိန်မှာအလိုလျောက်ပွင့်လာမှာဖြစ်ပါတယ်။သူဟာကိုပိုင်ဂျက်လီယင်တွေကိုလည်းပိုင်ဆိုင်ထားပြီးသူပထမဆုံးဝယ်ယူခဲ့တဲ့ကိုပိုင်ဂျက်လီယင်ကတော့ Falcon 900S လို့ခေါ်တဲ့ဂျက်လီယင်ပဲဖြစ်ပါတယ်။ဒီဂျက်လီယင်ရဲ့အတွင်းမှန်းကရေချိုးခန်းတွေကိုလည်းသူဟာရွှေ့ချထားပါသေးတယ်။အဲ့ဒီဂျက်လီယင်ရဲ့စုစုပေါင်းတန်ကြေကတော့13မီလီယံတန်ကြေရှိပြီး2015ခုနှစ်မှာတော့ဒေါ်လာ80ဘီလီယံအထိချမ်းသာကျွေးဝါလာတာကြောင့်သူဟာဂျက်လီယင်အဟောင်းကိုစွန့်ပစ်ပြီးဂျက်လီယင်အသစ်တစ်စီးဝယ်ယူခဲ့ပြန်ပါတယ်။သူထပ်ပြီးဝယ်ယူခဲ့တဲ့ဂျက်လီယင်ကတော့ GR50E အမျိုးအစားပဲဖြစ်ပြီးရေဘူးအဖြစ်တော့အဲ့ဒီဂျက်လီယင်ဟာပြန်တန်းနေတဲ့အိမ်တလုံးတို့တောင်ပြောလို့ရပါတယ်။အဲ့ဒီဂျက်လီယင်ထဲမှာအိတ်ခန်းတချို့နဲ့ရေချိုးကမ်းမပါရှိပြီးသူဟာအဲ့ဒီလေယင်ကိုအသေးချာပြင်ဆင်ပြီးတဲ့နောက်မှာတော့လေယင်တန်ကြေဟာဒေါ်လာ85တန်းအထိရှိသွားခဲ့ပါတယ်။ဒါကိုမကျင်နဲ့သေးတဲ့သူဟာနောက်ထပ်ဂျက်လီယင်တွေထပ်မံဝယ်ယူခဲ့ပြီးသူဝယ်ယူခဲ့တဲ့ဂျက်လီယင်စုစုပေါင်းတန်ကြေကတော့ဒေါ်လာတန်း150တန်ကြေရှိပါတယ်။လူရီသူ့ကိုမုန်းတာတီးတဲ့သူဟာလူရီကိုလှည့်စားဖို့အတွက်သတင်းစာတိုက်တွေကိုလည်းလေးလာပြီးတစ်နှစ်လောက်လေးလာပြီးတဲ့အချိန်မှာတော့ဝါရှင်တန်မှာနာမည်အကြီးဆုံးသတင်းစာတိုက်တစ်ခုကိုဝယ်ယူဖို့အတွက်ပါကန့်လန့်ခဲ့ပါတယ်။သတင်းစာတိုက်ပိုင်ရှင်ကလည်းတန်း250တောင်တောင်းခဲ့ပေမဲ့လည်းသူကဈေးမစစ်ပဲတန်းပြီးဝယ်ခဲ့ပါသေးတယ်။အဲ့ဒီအချိန်ကစပြီးသူရဲ့အကြောင်းအတင်းဖြစ်နေသတင်းစာမှမတွေ့ရတော့ပါဘူး။သူဟာသူ့ပိုင်တဲ့သတင်းစာတိုက်ကနေသူ့ရဲ့ကောင်းချောင်းတွေကိုသာထုတ်ဝေခဲ့ပြီးလူတွေကိုလှည့်စားနိုင်ခဲ့တယ်လို့လည်းဆိုရမှာပါ။ဒေါ်လာတန်း250တန်းပိုင်ဆိုင်ထားတဲ့လူတစ်ယောက်နေထိုင်တဲ့အိမ်ဟာဘလောက်တောင်ကြီးကျယ်ခမ်းနားပြီးတန်ဖိုးရှိလိမ့်မယ်လို့သင်ထင်ပါသလဲ။ဟုတ်ပါရဲ့။တတိကြီးဂျက်ဘေးဇော့ဟာအိမ်တစ်လုံးထပ်မကပိုင်ဆိုင်ပြီးသူဟာအိမ်ခုနှစ်လုံးတောင်ပိုင်ဆိုင်ထားတဲ့သူတူပါ။သူ့ရဲ့အိမ်တွေကတချို့အိမ်တွေကတော့အိမ်ပုံစံတွေအတော်လေးထူးဆန်းပြီးဝါရှင်တန်ကသူ့ပိုင်ဆိုင်ထားတဲ့အိမ်တစ်လုံးဆိုရင်လည်းပြားလိုက်စစံဖွင့်ထားတာပါလေ။အဲ့ဒီအိမ်ရဲ့အပေါ်ထပ်မှာတော့ကိုပိုင်ရုပ်ရှင်ရုံတရုံနဲ့ဘားကောင်တာတောင်ရှိပြီးဝိုင်ခန်းမတွေလည်းရှိပါရဲ။သူ့ရဲ့အိမ်အကုန်လုံးဟာဟိုတယ်သမားကြီးကျယ်ခမ်းနားပြီးဝါရှင်တန်ကအိမ်ဆိုရင်လည်းအိတ်ခန်း71ခန်း၊ရေချိုးခန်း25ခန်းနဲ့ဓာတ်လီကားပါထည့်သွင်းထားပါသေးတယ်။အဲ့ဒီအိမ်ရဲ့တန်ဖိုးကတော့36တန်းတန်ပြီးအတော်လေးကြီးကျယ်ခမ်းနားတဲ့အိမ်ကြီးပါနောက်ထပ်အိမ်တစ်လုံးကတော့မိုင်ယာမီမှာရှိပြီးတန်ကြီးအဖြစ်68တန်းလောက်တန်ပါတယ်အဲ့ဒီအိမ်ကရေမျက်နှာပြင်ကိုမူတည်ပြီးစောက်ထားတာဖြစ်ပြီးအိမ်ခန်း9ခန်းရေချိုးခန်း14ခန်းနဲ့ပီဇာဖုတ်တဲ့ဖို့တစ်ခုတောင်ပါရှိပါတယ်သူဟာအိမ်ကြီးချင်းတွေကိုမကြိုက်တာကြောင့်အိမ်ကြီးချင်းတွေပိုင်တဲ့မြေတွေအားလုံးကိုပါဒေါ်လာ88တန်းအကုန်ကျခံပြီးထပ်ပြီးဝယ်ယူထားပါတယ်သူရဲ့နောက်ထပ်ပိုင်ဆိုင်တဲ့အိမ်တစ်လုံးကတော့ဒေါ်လာတန်80တန်တဲ့အိမ်ပဲဖြစ်ပြီးဒါကတော့ဆက်အိမ်ဆိုတာထက်တိုက်ခန်းတခန်းလို့ပြောရင်ပိုပြီးမှန်မယ်ထင်ပါရဲ့ဟုတ်ပါရဲ့သူကနယူးယောက်ကတိုက်ခန်းတစ်ခုကိုဝယ်ယူခဲ့တာဖြစ်ပြီးအထက်၄ဒက်ပါဝင်တဲ့အကျယ်ဝန်းအဖြစ်စတူယန်ပေ18000အကျယ်ဝန်းရှိပါရဲ့၄ဒက်စလုံးရဲ့ကြံကင်းတွေကိုမာဘယ်ကြောက်တွေနဲ့ခင်ထားပြီးစာကြည့်ခန်းနဲ့မီးလုံမှုအတွက်အခန်းတည်တန့်ရှိပါရဲ့အဲ့ဒီတိုက်ကနေလှမ်းကြည့်မယ်ဆိုရင် Empire State အစအုပ်ကြီးကိုမြင်ရမှာပဲဖြစ်ပြီးနောက်ထပ်ပြောပြမယ်ဆိုင်ကတော့သူအကြိုက်ဆုံးဆိုင်တစ်ခုပါအဲ့ဒီဆိုင်ကြီးကတော့ဟာဝါရီမှာတည်ရှိတာဖြစ်ပြီးပင်လယ်ကိုကြည့်ရှုနိုင်တဲ့မြင်ကွင်းတွေကိုခန်းစားမှာပါဒီကျွန်းကိုတော့ကိုပိုင်ဂျက်လီယင်နဲ့လာမသာအဆင်ပြေပြီးလွန်ခဲ့တဲ့နှစ်ပေါင်း1000လောက်ကမီးတောင်ပောက်ကွဲမှုကြောင့်မီးတောင်ချော်ရီတွေဖွဲ့စည်းထားတဲ့ကျွန်းဖြစ်ပြီးအဲ့ဒီကျွန်းကိုဂျက်ဘေးဇော့ကဝယ်ယူခဲ့ပါတယ်သူဟာဒီကျောင်းနဲ့အိမ်အတွက်လေဒေါ်လာ88တန်းအောင်အသုံးပြုခဲ့တယ်လို့သိရပါဗျ။ဟာဝါရီမျိုးသူမျိုးသားတွေကမကျင်းတာကြောင့်ဆန္ဒပြကသူ့ပိုင်ဆိုင်တဲ့ကျွန်းကိုကျူးကျော်ဖို့ကြိုးစားပေမဲ့စစ်တပ်ကအကာအကွယ်ပေးခဲ့တာကြောင့်ဘာမှလုပ်လို့မရဘူးဖြစ်ခဲ့ပါဗျ။အတော်လေးကိုအကြံပိုင်တဲ့ဂျက်ဘေးဇော့ပါဗျ။အဲ့ဒီအပြင်သူကကယ်လီဖိုးနီးယားကဈေးအကြီးဆုံးဆိုတဲ့ဆန်အိမ်ကြီးကိုလည်းပိုင်ဆိုင်လာပြီးသူကအဲ့ဒီအိမ်ကိုပြုပြင်ဆောက်လုပ်ဆဲဖြစ်ခါဝယ်ယူဖို့အတွက်ဒေါ်လာ185တန်းကုန်ကြပြီးပြင်ဆင်မှုတွေပြီးဆိုရင်တော့အနည်းဆုံးဒေါ်လာ165တန်းထပ်မံကုန်ကြမယ်လို့ဆိုထားပါရယ်။နောက်ထပ်သူပိုင်ဆိုင်တဲ့တံမိုးကြီးပစ္စည်းကတော့ဘောပဲဖြစ်ပါရယ်။ဘောဆိုတာကတော့သူ့ရဲ့ Amazon ရုံကိုသူပြုလုပ်ထားတဲ့ပုံစံကြောင့်အခေါ်ခံရတာဖြစ်ပြီးသူ့ရဲ့ရုံဟာအပေါ်ကနေလှမ်းကြည့်မယ်ဆိုရင်တော့တကယ်ကိုဘောနဲ့တူပါရယ်။အထဲမှာတော့အပင်မျိုးစိတ်ပေါင်း4000ကျော်စိုက်ပျိုးထားပြီးအဲ့ဒီရုံထဲမှာအကြီးဆုံးအပင်ကတော့ပင်90ကျော်ရှည်တယ်လို့သိရပါရယ်။သူ့ရဲ့ရုံတွေကကိုပိုင်တော်ဦးလေးပဲဖြစ်ပြီးလာရောက်လဲပတ်ခွင့်ပြုထားတာကြောင့်အခွင့်အရေးရှိမယ်ဆိုရင်တော့တွားရောက်လဲပတ်တင်ပါရယ်။Amazon အလုပ်သမားတွေကတော့ဒီလိုမျိုးပတ်ဝန်းကျင်မှာအလုပ်လုပ်ကြတာကိုသဘောကျတယ်လို့ဆိုပြီး Amazon တော်တဲ့ရောက်သွားတယ်လို့မျိုးခန်းစားရတယ်လို့လည်းဖော်ပြထားပါရယ်။တထေးကြီးဂျက်ဗေးဇော့ကတော့လူချမ်းသာတို့ရဲ့ထုံးစံအတိုင်းကိုပိုင်လေရင်တွေလည်းရှိပြီးကဘာပေါ်မှာဈေးအကြီးဆုံးရွက်လေတွေကတခုကိုလည်းပိုင်ဆိုင်ထားပါရယ်။အဲ့ဒီရွက်လေကတန်မှန်ရွက်လေမဟုတ်ဘဲအင်ဂျင်မလိုပဲရှေးခေတ်သင်းမောလိုမျိုးရွက်နဲ့လွှင့်ရတဲ့လှေအမျိုးအစားပဲဖြစ်ပြီးတော်တော်လေးလမ်းတဲ့ရွက်လေလည်းဖြစ်ပါရယ်။
ပေလီယာကြော်မြင်ပြီးဂီဇာပီရမစ်နဲ့အမြင့်အတူတူပဲဖြစ်ပါတယ်။ကဘာပေါ်မှာအကြီးဆုံးရွက်လေးပဲဖြစ်ပြီးသူ့ရဲ့ဒေါ်လာ၁၀သန်းတန်တဲ့ရဟတ်ယာဉ်အတွက်ရန်နာခွေမှာရှိပြီးကားကိုတော့ Night Club နဲ့ရေငုပ်တင်မောအသေးစားတောင်ထည့်သွင်းတည်ဆောက်ထားပါတယ်။တခြားရွက်လေးတွေကိုတင်မောသားအများပြမလို့ပဲလူတယောက်တည်းနဲ့ထိန်းချုပ်မောင်းနေနိုင်ပြီးတစ်နှစ်ကိုပြင်ဆင်စေ25သန်းကျတဲ့ကတန်ကြီးအဖြစ်ဒေါ်လာတန်900ရှိတဲ့ရွက်လေးကြီးလည်းဖြစ်ပါတယ်။နောက်ထပ်ဂျက်ဘီဇော့ပိုင်ဆိုင်တဲ့အထဲမှာဈေးအကြီးဆုံးကတော့ဆာရွက်လေးတွေ့ရပါ2019ခုနှစ်မှာတော့သူ့ရဲ့ဇနီးဖြစ်သူဟာဂျက်ဟာပြက်တစားတူနဲ့ပျော်ပါနေတာကိုလက်ပူးလက်ချက်မိသွားတဲ့အတွက်သူ့ကိုကွာရှင်းခဲ့ပါတယ်အဲ့ဒီအတွက်ကွာရှင်းပေးခဲ့ရပြီးကွာရှင်းစာချုပ်အတွက်ဇနီးဖြစ်သူကရောချင်းငွေဒေါ်လာ38ဘီလီယံပေးခဲ့ရပါတယ်အဲ့ဒါကြောင့်မလို့ပဲဂျက်ဘီဇော့ဟာကွာရှင်းစာချုပ်ကဒေါ်လာ38ဘီလီယံတန်ကြီးရှိပြီးသူ့ပိုင်ဆိုင်သမျှဈေးအကြီးဆုံးတွေကတစ်ခုဖြစ်နေရတာပါကဲဒီလောက်ဆိုရင်တော့ပရိသတ်တို့လည်းချက်ပြီးတော့ပိုင်ဆိုင်တဲ့ယူသူတို့အရာတွေကိုတီးလောက်ပြီးလို့ထင်ပါတယ်အစည်းအဝေးလေးကတော့လောက်ပါပဲမနက်ဖြန်တွေမှာလည်းဘလို့အကြောင်းအရာတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်